ကရင်မြို့သားစီယုံ KNU တပ်မဟာတဲထိန်ချုံနယ်မြေတထုံခရိုင်မှာပြီးခဲ့တဲ့မေလာတလအတွင်းစစ်ကောင်စီ BJP ပူးပေါင်းတပ်ဖွဲ့နဲ့ကရင်မြို့သားလူမျိုးရေးတပ်မတော် ကရင်မြို့သားလူမျိုးရေးတပ်မတော် KNLA KNDO ပူးပေါင်းတပ်ဖွဲ့ဘက်စစ်တအုပ်ထိခိုက်ဒဏ်ရာရရှိခဲ့သလိုစစ်ကောင်စီတပ်ကစစ်ကား၅စီးထိခိုက်ပျက်စီးခဲ့တာဖြစ်ပါတယ်။ တာပြင်းစစ်ကောင်စီတပ်ကဒေသခံပြည်သူတွေစီကနေငွေကြက်သိန်း200ကျော်အတင်းအဓမ္မယူဆောင်သွားခဲ့တယ်လို့အယက်သား24ဦးကိုလည်းပေါ်တာအဖြစ်အဓမ္မဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးဒေသခံပြည်သူတွေရဲ့ရောဘတ်ချန်73ဧကအကိုလည်းမိရှုဖျက်ဆီးခဲ့တာပါ။စစ်ကောင်စီနဲ့ BJP ပူးပေါင်းတပ်ဖွဲ့တွေဟာအယက်သားပြည်သူတွေရဲ့ကျွဲနဲ့နွားရှစ်ကောင်ကိုပစ်တက်ခဲ့ပြီးစားသောက်ကုန်နဲ့တခြားတံမိုးရှိတ